မြန်မာနိုင်ငံမှာအကြမ်းဖက်မှုအဆုံးသတ်ရေးစစ်ကောင်စီကိုဆက်လက်ဖိအားပေးသွားမယ့်အကြောင်းနဲ့အားလုံးပါဝင်တဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်အောင်လှုပ်ဆောင်ဖို့ American ဒုသမ္မတ Kamala Harris ကပြောကြားလိုက်ပါတယ်။မြန်မာစစ်ကောင်စီအနေနဲ့ဆိုးရွားတဲ့အကြမ်းဖက်မှုတွေအဆုံးသတ်ရေးမတရားဖမ်းဆီးထားသူတွေကိုလွှတ်ပေးရေးနဲ့အားလုံးပါဝင်တဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ထူထောင်ရေးတို့ကိုဆက်လက်ဖိအားပေးတိုက်တွန်းသွားပါမယ်လို့ American ဒုသမ္မတ Kamala Harris ကပြောဆိုသွားတာပါ။ Indonesia နိုင်ငံဂျကာတာမြို့မှာကျင်းပနေတဲ့ American ASEAN ထိပ်သီးစည်းဝေးမှာ American ဒုသမ္မတကဒေသတွင်းနိုင်ငံတွေကိုအခုလိုတိုက်တွန်းပြောကြားခဲ့တာဖြစ်ပါတယ်။ဒါအပြင်မြန်မာအရေးမှာအာဆီယံရဲ့ဘုံသဘောတူညီချက်၅ရပ်ကိုဆက်လက်ထောက်ခံသွားမယ်လို့လည်းသူကပြောပါတယ်။ Indo-Pacific ဒေသနဲ့ပတ်သက်လို့အားလုံးရဲ့ဘုံမျှော်မှန်းချက်တွေခိုင်ခိုင်မာမာရှိနေတာကိုကျေနပ်မိပြီးမြန်မာနိုင်ငံရဲ့အကြက်တဲကိုဖြည့်ရှင်းဖို့ဒေသတွင်းအရေးကိစ္စတွေနဲ့နိုင်ငံတကာအရေးတွေမှာလိုက်နာဆောင်ရွက်ရမယ့်စည်းမျဉ်းတွေနဲ့ကျင့်ဝတ်တွေချမှတ်နိုင်ရေးအားလုံးတူညီတဲ့တန်ဋိဌာန်ချမှတ်ထားပါတယ်လို့လည်းသူကဆိုပါတယ်။အဲ့ဒီအစည်းအဝေးအတွင်းအာဆီယံခေါင်းဆောင်တွေဟာအကြမ်းဖက်မှုတွေအရက်သားပြည်သူတွေပေါ်တိုက်ခိုက်ချိန်မုံမှုတွေအတွက်အာဏာသိမ်းစစ်ကောင်စီကိုပြင်းပြင်းထန်ထန်ပြစ်တင်ရှုတ်ချကြောင်းထုတ်ပြန်လိုက်ပါတယ်။ အာဆီယံဖွဲ့ဝင်နိုင်ငံတွေနဲ့ American ပြည်ထောင်စုကြားပိုပြီးနီးနီးစပ်စပ်ပူးပေါင်းဆောင်ရွက်နိုင်ရေး Washington မြို့တော်မှာ American ASEAN Center ဖွင့်လှစ်မယ့်အကြောင်းလည်း Kamala Harris ကတဆက်တည်းကြေညာလိုက်ပါတယ်။ Indo-Pacific ဒေသလွတ်လပ်မှုအပြန်အလှန်ဆက်သွယ်နိုင်မှုကြွယ်ဝချမ်းသာပြီးလုံခြုံမှုနဲ့အခက်အခဲတွေကြားကကြံ့ကြံ့ခံနိုင်ရေးမျှော်မှန်းချက်တွေကို American ဒုသမ္မတကအလေးထားပြောဆိုသွားပါတယ်။ Indo-Pacific ဒေသအတွင်း American ပြည်ထောင်စုရဲ့လုံခြုံရေးအရနေရာယူထားမှုဟာဒေသတွင်းတည်ငြိမ်ရေးအတွက်ဖြစ်တယ်ဆိုတာကိုဒုသမ္မတကအလေးထားပြောဆိုသွားပါတယ်။ အာဆီယံနိုင်ငံခေါင်းဆောင်တွေတက်ရောက်တဲ့ ASEAN ထိပ်သီးစည်းဝေးကိုတော့စက်တင်ဘာလ ၅ ရက်နေ့ကနေ 9 ရက်နေ့အထိကျင်းပပြုလုပ်နေတာလည်းဖြစ်ပါတယ်။